အားလုံးပဲမင်္ဂလာပါလို့ဒါပြည်သူအမှန်ငါတို့တန်စီစီကနေကြိုးဆိုလိုက်ပါတယ်ပေါ့နော်ဒါအခုကျွန်တော်နဲ့ဘုံမှုနဲ့အကြောင်းအရာတစ်ခုပေါ့လေနော်အခုလူလဲတော်တော်များများဒါပြောနေဆိုနေကြတဲ့အကြောင်းအရာလည်းဖြစ်တယ်ပြီးတော့အဲကျွန်တော်တို့လည်းကျွန်တော်မြင်တဲ့အမြင်ပေါ့နော်အဲဥစ္စာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းပြောသွားမှာပေါ့အဲ့ဒါဘာလဲဆိုတော့ဘုံမှုကဒီအခုရက်ထဲမှာမင်းအောင်လှိုင်ကသူကနိုင်ငံရေးနည်းလမ်းနဲ့ဖြေရှာဖို့ဆွေးနွေးဖို့ဆိုပြီးတော့အဲသူကဖိတ်ခေါ်တယ်ဆိုတဲ့အကြောင်းကိုသူကထုတ်ပြန်လာတယ်ပေါ့နော်အဲထုတ်ပြန်လာအထုတ်ပြန်လာတယ်ဆိုတာထပ်ပေါ့နော်ပြောလာပြီပေါ့ပြောလာပြီအဲ့ထဲမှာကျွန်တော် PDF တွေလည်းပါတယ်ပေါ့နော်အဲ PDF တက်ဖွဲ့တွေဒါ IAO တွေပေါ့နော်အဲဒိုင်းသားလက်နက်ကိုင်းအဖွဲ့တွေပါလာပြီပေါ့ပါလာပြီဆိုတော့အဲဥစ္စာမျိုးထုတ်ပြန်လာပြီဆိုတဲ့ဟာပေါ်မှာဘယ်လိုမြင်လဲဆိုတဲ့ဟာကိုကျွန်တော်ဆွေးနွေးကြပါမယ်ပေါ့နော်အဓိကတော့အဲကျွန်တော်အင်ထရိုဝင်လိုက်ပါပေါ့နော်ပြောမြင်ဆိုရင်မြောင်းလိုင်းကသူရှုံးနေပြီဆိုပြီးတော့ဒါတစ်ဖက်လက်နဲ့ပြောလိုက်တာလေပါမယ်ဘုံမှာတိလာအဲဒါအဲ့လိုဆိုရင်တော့ကျွန်တော်တို့က energy pdf ဆိုရင်သူကလုံးဝသူကထည့်ပြီးတော့ဆွေးနွေးကြအကြောင်းမရှိဘူးဆိုပြီးတော့သူလှုပ်ထားတာ။ဟုတ်ပြီးတော့ကျ pdf ဆိုပြီးတော့ကိုသူကအတိမတ်မပြုတ်ထားအောင်မပြုတ်ထားဘဲနဲ့ဒါကျွန်တော်တို့အရှိပိုင်းကာလတွေမှာဆိုလဲသူက knu kia aa dna mnda ဒါမျိုးပုံစံမျိုးတွေပါ pdf ဆိုပြီးတော့သူလုံးဝမပြုတ်။ဒါပေမဲ့အခုတော့သူကိုယ်တိုင် pdf ဆိုတဲ့ဟာကိုအတိမတ်ပြုတ်နေရပြီဆိုတော့ပုံစံမျိုးလဲကျွန်တော်တွေ့ရတယ်ပေါ့နော်။အပြောကြတော့သူ့ကို share ကိုကြိတ်နေတဲ့အထက်မှာ PDF ကအဓိကဖြစ်လာနေပြီလားလို့တော့ကျွန်တော်တို့မြင်မိတယ်ပေါ့နော်အဲအဲ့ဒါကြောင့်မလို့လဲသူချုပ်တင်ကာပြီးတော့ဒီလိုမျိုးခေါ်ယူတယ်လို့လည်းထင်တယ်နောက်တစ်ချက်ကဒီလိုမျိုးဖိတ်တယ်ဆိုတဲ့အထက်မှာသူက PDF ပဲပါ NUG မပါဘူးမပါဘူးအဲ့ဒါကြောင့် PDF ကိုစားဘယ်သူတွေကသွားရမှာလဲပေါ့နော်အဲအဲ့လိုမျိုးဟာလေးပေါ့ပြီးတော့ကျွန်တော် PDF အထက်မှာကသိရတဲ့အတိုင်းပဲ NUG အောက်မှာရှိတဲ့ PDF တွေရှိလို့ local တွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးအဖွဲ့တွေလည်းရှိတော့ကြတော့တမင်များသိခွဲလေသလားပေါ့နော်အဲPDF လို့ပြောလိုက်တာနဲ့ဘသူကထိတ်ဆုံးอ่ะဆိုတော့သူတည့်ရသားနဲ့ပေါ့နော်အဲအဲဥစ္စာကိုမပါဘဲနဲ့အောက်ကအဖွဲ့ဝယ်ခေါ်လိုက်တဲ့အခါအဲ PDF တွေကိုစားဘသူသွားมาလဲပေါ့နော်အဲလိုပုံစံမျိုးနဲ့သူမတိမတာတွေးခွဲလိုက်တာလည်းဖြစ်သလိုပြီးတော့ဒီညင်ညာချက်ကပေါ့နော်အဲကျွန်တော်ထင်အဲသူနိုင်ငံရေးအမျက်ထုတ်ဖို့အတွက်လည်းလုပ်တယ်လို့ယူဆရဟိုဘာလို့လဲဆိုတော့အဲအခုတရုတ်ကသူနဲ့အဘေးယူလှုပ်ထားမျိုးကြီးရှိလိမ့်မယ်သဘောတူထားမျိုးကြီးရှိလိမ့်မယ်အဲဒီဟာမထုတ်ပြန်ခင်အစောပိုင်းကာလမှာဟိုဒီရက်ထဲမှာဆိုရင်တည်တာစီတယ်ဘာလို့လဲဆိုတော့အဲပြည်သူတွေပေါ့နော်အဲတော်လိုင်းတက်ဖွဲ့တွေတင်ပိုက်ထားပြီးသားလွတ်မြောက်သွားတဲ့နေမြေတွေပေါ့နော်အဲဥမာဒီလာရှူးလုံနေရာမျိုးတီဘောကြောင်းမဲ့ဒီလိုမျိုးနေရာမျိုးတွေကိုသူကလုံးဝဒီအရသာပြည်သူတွေကြီးပဲရှိတဲ့ပြစ်မှတ်တွေကိုပေါ့နော်အရသာပြည်သူတွေပဲရှိတဲ့နေရာတွေကိုဒါစီးရေးပြစ်မှတ်တပွဲသဘောထားပြီးဘုံကျဲတိုက်ခိုက်တာမျိုးဇက်တိုက်လုပ်တယ်ဇက်တိုက်လုပ်ရအဲ့ဟာကိုကျွန်တော်ဗာမြင်လဲဆိုတော့ဒီလိုမျိုးလှုပ်လိုက်ခြင်းအပြင်ပြည်သူကအစဒီတော်လိုင်းတက်ဖွဲ့တွေကိုโยมมงตั้วมะล่ะสวยตู่ทีนี่เลยบ่เอ้ตู่ตู่อยู่ซ่างาดีโลลงเลยปี่ตู่อ่ะดีตอนนี้ตะพั่วฤกูม้งเลยมั้ยบาเลยสอดดีตอนนี้ตะพั่วฤกาลาณีบาสุบิ๊ดณีค้านณีได้เฉยมาตรุณีတော့งาดีโลลงไล่ได้บ้งแจไปไล่ได้ตะเผ็ดไปไล่ได้อะจาบลูเว้ผิ่ๆเมนูสกาจ้องมะลงงาเราก็ลาณีได้อะคูงาเราตักขันได้อ่ะพี่เมนูจ้องมะลงสอดะอะตวยမျိုးวินซีจินเนี่ยเอไอ้หลุမျိုးจนเราอยู่ซ่าเลยบ่เนาะไอ้หลุปုံซันเนี่ยตู่บ้งแจได้ไอ้หลุမျိုးอะตวยวินณีลောက်ไปสอดะเฉยมาดีซาโอทุบเลยบ่เนาะไอ้ชี้ใบกาละมาเลยจองอชุဒါတိုင်းသားဒေါ်လိုင်းတက်ဖွဲ့တွေကိုသူအကြမ်းဖက်ဆိုပြီးကြီးညာအကြီးညာတော့ဒါတွေကဆက်ဆက်ကြည့်မယ်ဆိုရင်အဲတစ်ခုနဲ့တစ်ခုကဆက်ဆက်နေရပါတော့အဲကြတော့ဒီအခုတရုတ်နဲ့သူနဲ့သဘောတူညီမှုယူထားတဲ့ဟာမျိုးတွေလည်းနောက်ကွယ်မှာရှိလိမ့်မယ်အဲကြတရုတ်အလိုကျသူကတော့ငြိမ်းချမ်းမှုအတွက်လမ်းစဉ်ကိုသူကသဘောထားကြီးကြီးနဲ့သူကလုပ်နေပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်ကဖိတ်ခေါ်တယ်အဲဒါပေမဲ့ဆွေးနွေးခြင်းမဆွေးနွေးခြင်းကကျွန်တော်ဒီဘက်ကအဖွဲ့တွေကဘလို့တုံ့ပြန်မလဲဆိုတဲ့ဟာကလည်းအရေးကြီးလာပြီလို့ကျွန်တော်တို့မြင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီအချိန်နေမှာဘသူပဲမေးကြည့်မေးကြည့်ကျွန်တော်အခုရက်တဲ့အဲ့ရထွက်လာပြီအချိန်မှာကျွန်တော်ပြည်တဲ့တဖွဲ့တွေကိုမေးတယ်။ညီလေးတို့ဘာဘာကြီးကအဲ့လိုပြောနေတယ်။မင်းတို့ဘလို့လုံမလဲမင်းတို့ဟိုအဖြစ်မလားဆိုတာအကုန်လုံးကခါခါတီးတီးပဲပေါ့နော်။အဲ့လိုမျိုးလေးလည်းတွေ့ရတယ်။တွေ့ရကြဒီအချိန်နေကြမှအဲသူကအောက်ကလည်းနေသေးတယ်။သူကမလျှော့လည်းမလျှော့ခြင်းဆိုတဲ့ပုံစံမျိုးနဲ့လည်းလှုပ်တယ်လို့နိုင်ငံရေးအမျက်ထုတ်ဖို့တွေ့လာကျွန်တော်ကတော့တရုတ်ကိုပေါ့နော်ကျွန်တော်ကတော့ဒီလိုမျိုးထုတ်ပြန်တယ်လာဆွေးနေတာမဆွေးနေတာတို့အပိုင်းမှာဆိုရဲပုံစံမျိုးသူကလှည့်ွက်လှုပ်တယ်လို့လည်းကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်တို့ဒီဘက်ကဒေါ်လင်းတက်ဖွဲ့တွေကဒါကိုဟိုပါပါနဲ့နဲ့တုံ့ပြန်တက်ဖို့လိုမယ်လို့လည်းကျွန်တော်တို့ယူဆတယ်ဘာလို့လဲဆိုတော့ဒီလိုမျိုးဆွေးနေဖို့ဟာတွေကရှေ့ပိုင်းမှာအများကြီးလှုပ်ခဲ့ကြတယ်ဒါပေမဲ့စစ်တပ်ကလုံးဝဒီတိုင်းသားဒေါ်လင်းတက်ဖွဲ့တွေကိုဒီကျွန်တော်ပြည်သူတွေကိုလိုလားပါတယ်ဆိုရဲအချက်တွေကိုသူလုံးဝမျက်ွယ်ပြုပြီးတော့သူကဒီဆွေးနွေးမှုကိုလှုပ်ချင်တာပေါ့နော်အဓိကတော့အဲဒီဟာတွေကဖြစ်လာစရာအကြောင်းမရှိဘူးလို့ကျွန်တော်တို့မြင်တယ်။ဒါပေမဲ့မင်းပြောတဲ့အတိုင်းကတော့မဆွေးနွေးဘူးကွာဆိုရင်ကျွန်တော်အလွန်ဖြစ်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်။အဲဒါကြောင့်ဘလို့တုံ့ပြန်မလဲဆိုတဲ့ဟာကကျွန်တော်ခေါင်းဆောင်တွေအတွက်ဒါနည်းနည်းပပနည်းနည်းလုံရမယ့်အရာလို့ကျွန်တော်တို့မြင်တယ်ပေါ့နော်။ဘုံဘူကအဲ့ဒါနဲ့ပတ်သက်လို့ပြောချင်တာမျိုးကျွန်တော်နဲ့အမြင်တူသလားပေါ့လေ။
အဲ့ဒါနဲ့ပတ်သက်လို့ညပထမဆုံးအချက်ပေါ့နော်ပထမဆုံးချက်ပြောချင်တာကညီလေးပြောတာအထဲမှာလည်းပါတာပေါ့သူက PDF ကိုအဲ PDF ကိုအဲဒါတရားဝင်စီရင်သွင်းပြီးတော့မှသူကဖိတ်ခေါ်ပြီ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 ဆိုတော့အဲ့ဒီမှာမှသူက NUG မပါဘူးဒါပထမတစ်ပိုင်းတွေ့အောင် NUG မပါဘူးပြီးရင် PDF မှာမှသူက MOD လက်အောက်မှာတာဝန်ထမ်းဆောင်နေတော့ MOD ရဲ့တရားဝင်တပ်ဖွဲ့ဖြစ်တော့ PDF တွေရှိတယ်ပြီးရင် MOD ရဲ့တရားဝင်တပ်ဖွဲ့မဟုတ်တော့ MOD အောက်မှာမပါတော့ဘောနော်မပါတော့ PDF တွေရှိတယ်အဲ့အဲ့ဒီဟာဘောနော်အဲ့တော့ तू ကအဲ့ဒီဟာကို तू ကကွဲသွားအောင်တမင်တမင်လှုပ်လိုက်တယ်ဟုတ်တယ်အဲ့တော့ပထမဆုံးကိုတွေကဘာလုပ်ရမလဲပထမဆုံးစူးစီးရမယ်ပထမဆုံးတစ်ချက်ကစူးစီးရမယ်စူးစီးပြီးွားလို့ရှိရင်ညီလေးပြောရတဲ့ထဲမှာပါတယ်အဒီကိုတွေကမဆွေးနွေးဘူးဆိုရင် तू ကနိုင်ငံတကာကို तू ကပြလို့ရပြီပြလို့ရပါတယ်ကျွန်တော်ကတော့ဒါသပွဲဘောခေါ်တယ်အဲသပွဲဘောခေါ်တယ်ဒါပေမဲ့သူတို့ကမလာခဲ့ဘူးဘောနော်သူတို့မလာတဲ့အတွက်ကျွန်တော်လှုပ်တင်လှုပ်ထိုက်တာကိုကျွန်တော်လုံးရမယ်ဆိုရင်နိုင်ငံရေးပြောက်ရုပ်တစ်ခုသူ့မှာရသွားနိုင်တယ်ပေါ့ရသွားနိုင်တယ်ဆိုတော့ကိုရီးယားဘာလုပ်ရမလဲဆိုတော့အတူဟိုကလုတ်တဲ့အထက်မှာသူပါတာကဘာလဲဆိုတော့လက်နဲ့စွန့်၍အဲဟုတ်တယ်ဟုတ်တယ်လက်နဲ့စွန့်၍ပေါ့နော်နိုင်ငံရေးစပွဲဝိုင်းကိုလာဖို့ဆိုပြီးတော့မှာခေါ်တာပေါ့နော်သူကလက်နဲ့စွန့်၍ဆိုရင်စကလုံးပါတယ်အဲ့တော့သူကလက်နဲ့စွန့်ပြီးမှလာခိုင်းတာအဲ့တော့ကိုရီးယားလက်နဲ့မစွန့်ဘဲနဲ့အရင်ဆုံးစူးစီးရမယ်ပေါ့စူးစီးတင်တယ်ပထမတစ်ချက်ကစူးစီးတင်တယ်နောက်တစ်ချက်ကလက်နဲ့မစွန့်တင်ဘူးပြီးရင်ဘာတွေဆွေးနွေးရမယ်ဆိုတော့ဘာတွေတောင်းဆိုရမယ်ဆိုရအချက်တွေကိုအရင်ဆုံးစဉ်းစားတင်တယ်ဗောနော်။ဘာတောင်းဆိုရမလဲဆိုတာတွေကဒါအရှိပြီးသားဗောနော်2008ရှင်းပါလေ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြင်ပေးဖို့ဖြတ်သိမ်းဖို့ဗောနော်။အဲပြီးရင်ဒီဟိုကဘာပြီးပါလာမလဲဆိုလို့ရှိရင်တိုင်းရင်းသားတွေဒန်းလူညီမအခွင့်အရေးရှိဖို့အဲနောက်တစ်ချက်ကဘာကြီးလဲဆိုတော့နောက်တစ်ချက်ကဘာပါလဲဆိုတော့ဒီစစ်တပ်ကအဲစစ်တပ်ကဒီနိုင်ငံရေးနဲ့ပတ်သက်လို့လုံးဝမပါဖို့နိုင်ငံရေးလမ်းကြောင်းကနေပြီးတော့ဖယ်ပေးဖို့နော်ဒီဟာတွေအဓိကထည့်သွင်းရမယ်ပြီးလို့ရှိရင်နောက်တစ်ချက်ထပ်ပြီးထည့်သွင်းရမှာတကယ်ဟုတ်ကိုအဲဒီနွေဦးတော်လှန်ရေးကိုအဲဟိုဖြစ်တည်လာအောင်လို့တဒတအားပါဝင်ခဲ့သောဒီ CDN တွေထောက်ပို့တွေ UG တွေပေါ့နော်အဲပြီးလို့ရှိရင်တချို့တော့ပေါ့နော်ဒီနွေဦးတော်လှန်ရေးအတွက်အဖက်ဘက်ကနေထောက်တိုင်ဖြစ်ပါဝင်ခဲ့တဲ့လူတွေအတွက်ပေါ့နော်အဲဟိုနောက်ကြောင်းပြန်ရေးမယူအောင်လို့ဘာလို့ဆိုတော့တကယ်လို့အဲဒီဇပွဲဝိုင်းပေါ်မှာအဲဆွေးနွေးလို့တကယ်နှုတ်နှစ်ဖက်လိုအပ်တဲ့အချက်တွေပြည်လည်သွားလို့ရှိရင်အဲဒီ CDN တွေကသူကနောက်ကြောင်းမြန်ရေးယူခြင်းမရှိသေးရဆိုတဲ့ဟာမျိုးတွေပေါ့နော်အဲအလုတ်အဲဟိုဘယ်လိုပြောမလဲဆိုတော့ဟိုသူတို့ပေးဆက်ခဲ့တာတွေခွင့်မဲ့ပြက်ကွက်ပေါ့နော်ခွင့်မဲ့ပြက်ကွက်လုတ်ခဲ့တဲ့ဟာတွေကသူကစစ်တပ်ကစစ်တပ်လက်ရှိတိုင်းရှိနေဦးမယ်ဆိုလို့ရှိရင်ဒီလူတွေပြန်ပြီးတော့အရေးယူလို့ရတဲ့အခြေအနေမျိုးတွေဖြစ်လာနိုင်တာဖြစ်တဲ့အတွက်ဒီလူတွေရဲ့အခန်းကဏ္ဍကိုလည်းထည့်ဝင်စဉ်းစားပြီးတော့မှလိုအပ်တဲ့အချက်တွေအကုန်လုံးကိုပရမရေးပြအင်းပရမလုံးစူးစီးရမယ်ဒုတိယလက်နဲ့မစွန့်အောင်တတိယချက်ကလိုချင်တဲ့ဟာတွေအကုန်လုံးကိုချရေးရမယ်ချရေးပြီးတော့မှလက်နဲ့လည်းမစွန့်ဘူးလက်ရှိတိုင်မြတိုင်းတိုက်နေမယ်ချမြတိုင်းချနေမယ်ဒီလိုချင်တဲ့ချက်တွေကိုတတိယချက်ဖြစ်တဲ့လိုချင်တဲ့ချက်တွေကိုတောင်းဝန်လာပို့လိုက်မယ်ကြော့ဓာရီကြော့ငါတို့ကတော့ဓာရီလိုလာတယ်ငါတို့ဓာရီလိုချင်တယ်လက်ခံလာလက်ခံငါတို့လာခဲ့မယ်လာတယ်သွားနေတဲ့ချိန်မှာလေချတာချနေရချတာချနေရအစင်မပြင်းဘာလို့လဲဆိုတော့ तू ရက်တန်သွားမှဆိုးတဲ့အတွက်ပေါ့နော်အဲ့လိုမျိုးနဲ့တိုင်းသားလက်နဲ့ကင်တွေကိုတိုင်းသားလက်နဲ့ကင်တွေအားကောင်းတဲ့အချိန်မှာဒီဇဝဲဝိုင်းမခေါ်ခေါ်ပြီးတော့မှတိုင်းသားလက်နဲ့ကင်တွေစီရေးအချိန်ကို NCA အကြောင်းပြပြီးတော့ရက်တန်ခဲ့တဲ့အချိန်ပေါင်းတွေကမနှဲခဲ့ဘူးဟုတ်တယ်မနှဲခဲ့ဘူးအဲ့ဒါဘာနဲ့သွားပြီးအလားတန်သူနေလဲဆိုလက်ပန်းကျနေတယ် तू ကသူ့ဘက်ကလက်ပန်းကျနေတယ်လက်ဝဲသမားတယောက်လိုပဲ तू ကလက်ပန်းကျနေဒီဘက်ကထိုးွားကောင်းနေပြီဒိုင်မွေးရန်နဲ့ तू ကရှုံးတော့မယ်လာတောင်းနေတာရှုံးမှတည်ရအဲ့တော့တိုင်းပေါင်းခေါ်တယ်ဟုတ်တယ်အဲဒါမျိုးပေါ့နော်တိုင်းပေါင်းခေါ်တဲ့ဟာမျိုးလောက်တာပေါ့နော်ခဏ3မိနစ်အနာပေးပါဆိုပြီးတော့ तू ကဒီနိုင်ငံရေးစပွဲဝိုင်းပေါ်မှာလှည့်ပြီးတော့မှဒီက1လကြာသည်2လကြာသည်3လကြာသည်4လကြာသည်ဒီကအစည်းအဝေးဆိုင်ငံ့လိုက်တစ်ခါပြန်ခေါ်လိုက်နောက်တစ်ချိန်အဆင်မပြေလို့ဆိုဆိုင်ငံ့လိုက်ဒီကကျွန်တော်တို့ပြန်ပြီးတော့မှစဉ်းစားလိုက်ပါဦးမယ်ဆိုလှုပ်လိုက်ခင်ဗျားတို့လည်းပြန်စဉ်းစားပါဦးဆိုပြီးတော့မှခေါ်လိုက်ပြန်လှုပ်လိုက်ခေါ်လိုက်ပြန်လှုပ်လိုက်နဲ့အချိန်ကာလတစ်နှစ်တွေနှစ်နှစ်တွေဆွဲထားပြီးတော့မှလှုပ်ခဲ့လို့ရှိရင်သူကဘာလဲဆိုအဲ့ဒီ तू လုံးတဲ့ချိန်မှာ तू ကအပေါ်မှာသာလုံးနေတာအောက်မှာဘာကြီးလုံးမလဲဆိုလဲလဲခင်းရင်အင်အားတွေဖြည့်မယ်လူအင်အားတွေထပ်ပြီးတော့မှဖြည့်မယ်ခန်းစစ်တွေပြင်မယ်ခန်းစစ်တွေပြင်မယ်ဒီကစားနပ်ရိက္ခာမရှိတဲ့နေရာတွေစခန်းတွေကိုစားနပ်ရိက္ခာဘာလို့အပြစ်ကိရက်ဆဲထားရမှာဟုတ်အဲ့ချိန်မှာဟောလဲနဲ့စွန့်ပြီးတော့မှဆူးနေရမှာဖြစ်တဲ့တွေပေါ့နော်အဲ့တော့လဲနဲ့လဲပထမဆုံးချက်ကအားလုံးစူစီးရမယ်အားလုံးကုံလုံးပါအောင်လို့ဘသူကဥဆောင်ပြီးတော့သွားမှာလဲဗိုလ်လန်နီယာပေါ့နော်အဖွဲ့အစည်းတစ်ဖွဲ့ဖွဲ့ပြီးတော့မှထုတ်ရမယ်လိုချင်တဲ့အချက်တွေအဲဟိုလက်နဲ့မစွန့်အောင်ချမင်းတိုင်းချနေရမယ်လိုချင်တဲ့အချက်တွေချရေးပြီးတော့မှအားလုံးသဘောတူတာဒီအချက်ကိုဒီအရင်ဆုံးဒီတော်လိုင်းတက်ဖွဲ့တွေအရင်ဆုံးကြီးညာပေးငါတို့ဒီအချက်တွေမင်းအောင်လိုက်တောင်းဆိုမယ်
မင်းတို့သဘောကြတာထပ်ဖြည့်ရင်အချက်ရှိရင်ပြောဆိုပြီးတော့ထပ်ဖြည့်ရင်အချက်ရှိလို့ရှိရင်လည်းဘုတ်ဖွဲ့နဲ့ဖွဲ့စည်းပြီးတော့မှဒီအချက်တော့ထည့်တင်တယ်ဒီချက်တော့မထည့်တင်ဘူးဆိုတဲ့ဟာပယ်ချတင်တဲ့အချက်ပယ်ချပြီးတော့မှအဲ့ချက်တွေအားလုံးစုစည်းပြီးတော့မှမင်းအွန်လိုင်းစီကိုပို့ရမယ်ပေါ့နော်တတိယအချက်အနေနဲ့တော့ပို့ရမယ်ပေါ့ပို့ပြီးတော့မှသွားရမယ်ပေါ့ तू โอเคငါတို့တော့ဒီအရာတွေကိုပေးနိုင်တယ်လာခဲ့ဆိုလို့ရှိရင်တော့သွားတော့အချိန်မှလည်းတော့ငါကိုပြောလို့ပဲခြာမြိုင်းတိုင်းခြာနေရမယ်ဆိုတဲ့ဟာပေါ့နော်အဲ့တော့ तू ကတော့ဒါဟိုသူရေးလိုက်တဲ့စာသားကိုကြည့်ပြီးဟာကလေးကဒါဟို KNU ရဲ့ပြောရေးစီဝင်ရှိသူဒါပရိုဆိုတော်နီကပြောပြီးွားပြီဒါကတော့ဟိုဟာပေါ့ဒီဘယ်လိုပြောရမလဲဓပြဟောင်းကြီးပေါ့နော်ဓပြဟောင်းကြီးလာဖွင့်ပြနေပြီဆိုဒီဓပြကြီးတယ်အေးဒီဓပြဟောင်းကိုအဖွင့်ခံငဲရလို့တိုင်းသားလက်နက်ကင်တွေက290ကြော်ကြာဒီနေ့ဒီချိန်ထိနော်တော်လန်ကြီးကအဆုံးမတက်ဖဲနဲ့တပြေးမိဖွဲမိလို့သွားနေတာပေါ့နော်အဲ့တော့အခုလို့ဟုံးဟုံးတောက်လောင်ကျွမ်းနေတဲ့တော်လန်ကြီးမိကိုသူတခုခုနဲ့တနည်းနည်းနဲ့ငိမ့်သက်ဖို့အတွက်ကြံစီနေတယ်လို့တော့ကိုယ်အနေနဲ့မြင်တယ်ပေါ့အဲ့တော့မသွားလို့တော့မရဘူးမသွားရင်တော့ကိုယ်လုံဖြစ်သွားမှာအဲကိုယ်လုံဖြစ်သွားမှာသွားတော်ဝင်လာပို့ပြီးတော့မှ तू ကမတောင်းမပေးနိုင်ဘူးဆိုလို့ကိုယ်ဆက်ချတာကိုယ်လုံမဟုတ်တော့ဟုတ်တော့ဒါနိုင်ငံတကာကိုလည်းကိုတို့ကပြယုတ်ပြလို့ရတယ်ပေါ့နော်အဲအဲ့လိုမျိုးလှုပ်လို့ရတယ်လို့ကိုယ်အနေနဲ့မြင်တယ်တော့ဘုံကအဓိကတော့ဒါမြောင်းလိုင်ကအခုလက်ရှိအချိန်နေသူ့ရဲ့အဲသူ့တက်တည်းရဲ့အချိန်နေအဲသူ့ကြုံနေရတဲ့အချက်တဲတွေကပေါ့နော်ဒီလိုမျိုးအနာတောင်းရတဲ့အချိန်နေအထိကိုရောက်လာနေပြီပြီးတော့ကြတော့အဲကျွန်တော်တို့ထင်တယ်ဒီစာကသူတွယ်ဝိုက်ပြီးတော့ဝန်ခံနေတယ်လို့ကျွန်တော်တို့ယုံကြည်ရငါရှုံးနေပြီပေါ့နော်ငါရှုံးနေပြီအဲ့တော့ငါတို့ညှိညိနှိုင်းနှိုင်းလှုပ်ကြရအောင်အဲ့လိုပုံစံမျိုးနဲ့အဲညှိနှိုင်းမှုအတွက်ဖိတ်ခေါ်နေတယ်ဒါသူဝန်ခံနေတယ်လို့ကျွန်တော်မြင်တယ်အဲ့တော့ကြတော့အဲသူအဲ့လိုမျိုးလေတံထွက်လာပြီဆိုရင်ကျွန်တော်တို့ကတော့အောက်ကနေတွက်ညှိစရာတော့မရှိဘူးမလိုဘူးဟုတ်ဘောကလေစီနေပြီးငါဒါလိုချင်နေမေးပြမှလားဆိုတော့အဲ့လိုပုံစံမျိုးဖြစ်ရတော့မယ့်အနေအထားဖြစ်သွားပြီပေါ့နော်အဲ့တော့ကြတော့အဲခုနကလို့သူစင်နဲ့ထောင်ချောက်တဲ့မဝင်သွားဖို့လေအရေးကြီးတယ်အဓိကတော့ကျွန်တော်ကတော့ခေါ်တာပဲသူတို့မှမလာတာအဲ့တော့ကျွန်တော်တို့လုံမဟုတ်ဘူးဆိုတဲ့ပုံစံမျိုးမဖြစ်အောင်အေးမင်းခေါ်တာတော့ဟုတ်တယ်မင်းကမထူးတဲ့ဟိုအရင်တော့ပြောတယ်အရင်တပြားဟောင်းကြီးဖွင့်အောင်မယ်ဆိုရင်တော့ငါတို့ကထူးကြမှာမဟုတ်ဘူးအဲ့ထူးကြခြင်းနဲ့ဆိုရင်တော့ငါတို့ဒီချက်တွေကိုလိုချင်တယ်အဲ့တော့အဲ့ဥစ္စာကိုမင်းကြိုတင်ပြီးစဉ်းစားဒါတွေကိုမင်းပေးဖို့အတွက်စဉ်းစားနိုင်တယ်အဆင်ပြေတယ်ဆွေးနွေးမယ်ဆိုရင်တော့ပြန်ငါတို့လာမယ်အဲ့ကြတော့ဒါကျွန်တော်တို့တပ်ဖွဲ့တွေဘက်ကအလုံးမဟုတ်တော့ဘူးပေါ့နော်အဓိကတော့ကျွန်တော်တို့တွေပါပါနဲ့နဲ့ပြန်ပြီးတုံ့ပြန်တတ်ဖို့ရည်ကြီးသလိုသူဒီလိုမျိုးအချိန်ဆွဲအနားတောင်းနေတဲ့အချိန်မှာလဲကျွန်တော်တို့တပ်ဖွဲ့တွေကအနားပေးလို့မရဘူးဆိုတာကိုသိစေချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့မြေပြင်မှာသူတတိနဲ့လုံနေတဲ့တချို့ဟာမျိုးတွေကျွန်တော်တို့ကြိုးပြီးတွေးလို့ရပါတယ်ကျွန်တော်မြေပြင်ကကောင်းဆောင်တွေကအဲ့လောက်တော့ညံ့တဲ့သူတွေမဟုတ်ဘူးပေါ့နော်အဲ့ကြတော့တိုက်စားရှိရာတိုက်မယ်ဖိအားပေးစားရှိရာဆက်ပြီးပေးမယ်အဲ့လိုပဲဆွေးနွေးဖို့အတွက်လုပ်တဲ့ဟာကိုကောင်းကောင်းမွန်မွန်ပါပါနဲ့နဲ့တုံ့ပြန်တဲ့ပုံစံမျိုးလဲမှန်မှန်ကန်ကန်ဖြစ်ဖို့လဲအရေးကြီးတယ်ဆိုတာကိုလဲကျွန်တော်ဒီဟာကိုကြည်ကျင်အဖြစ်သိရပါတော့ဒါကတော့တကယ်တမ်းပြောရင်ကျွန်တော်တော်လန်ရေးအတွက်တကယ်ကိုအတက်ဆရာကောင်းတဲ့သတင်းအကြီးကြီးလို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်တကယ်တော့မင်းအောင်လည်းအခုချိန်မှာလောက်ချီပြီးတောင်းပန်နေရတယ်လို့ပဲကျွန်တော်မျက်လုံးထဲမှာတော့အဲ့လိုပဲမြင်နေတယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တွေလောက်ရမယ့်အလုပ်တွေလုံးဝမမိတ်မတုံမဲနဲ့ပေါ့ဆက်လုပ်ကြမယ်သူသွေးခွဲတယ်ဆိုတဲ့အချက်မျိုးတွေလဲကျွန်တော်တွေ့ရတယ်အဲ့လိုဟာမျိုးတွေအတွက်ကိုလဲကျွန်တော်ကသွေးကွဲလို့မရဘူးရန်သူကသူ့အနေနဲ့သူဖွဲ့စည်းပုံတွေပြဒုက္ခတွေများနေတဲ့အချိန်မှာကျွန်တော်တို့ကပါလိုက်ပြီးတော့သွေးကွဲနေမယ်ဆိုရင်အဆင်ပြေဘူးဒီအချိန်မှာကျွန်တော်ကပို့ပြီးစုစုစည်းညီညွတ်ညွတ်နဲ့ကျွန်တော်တို့ဘလောက်တောင်ညီညွတ်ကြောင်းဆိုတဲ့ဟာကိုပြနိုင်ဖို့အတွက်ကရန်အရေးကြီးလာပြီပေါ့နော်အဲ့တော့ရှေ့ဆက်ပြီးတော့ကျွန်တော်တို့လက်တွဲညီညီနဲ့ဘုရားဆရာရှိတဲ့အလုပ်ကိုဆက်လုပ်သွားမယ်အဲရန်သူဒါမြောက်လိုက်ဥဆောင်တဲ့အချမ်းဘတ်စစ်တဲ့ဒီအာနာရှင်စနစ်ဆိုကြာဆုံးတဲ့အထိကျွန်တော်ဆက်ပြီးတော့ဒိုက်ပွဲဝင်နိုင်လိမ့်မယ်လို့လည်းကျွန်တော်ကတော့ယုံကြည်တယ်ဆိုတာလေးကိုဒီနေ့ကနေပြီးတော့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်